မင်္ဂလာပါရှင်။ဒီနေ့မီဒီယာကွန်ရဲ့ Novo Media Group ရဲ့ Podcast အစီအစဉ်ကနေကြွဆိုပါတယ်။ဒီအစီအစဉ်ကတော့တိုင်းဒေသတွေတွေထဲကဖြစ်ပျက်တွင်တဲ့ဆက်စပ်တဲ့ဒီတင်တွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။ Novo Media Group ရဲ့ Podcast ဆိုလင်ချက်တူတရိုင်းနားဆင်နိုင်ကြလို့ဂျုံလုံးလှောက်ချားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်းလေးရပါတယ်။ကျွန်မကနူးနူးပါ။ဒီနေ့မှတင်ဆက်ပေးမယ့်တဲ့တင်တွေကတော့စစ်ကောင်စီတပ်ကကတားမြို့နယ်ခြေကခြေရွာတစ်ခုကိုမီးရှို့ပြီးဒေသခံ9ယောက်ချက်မနေကိုလည်းတပ်ဖြတ်ခဲ့ပါတယ်။ပင်မြို့ပေါ်ကစီပင်ဈေးတွေမှာအခြေခံစတောက်ကုန်တွေနဲ့အသားငါးတွေကိုပုံမှန်ဈေးနှုန်းအတိုင်းရောင်းချဖို့နဲ့ဈေးတင်ရောင်းချတာတွေကိုမလုပ်ဖို့မြို့နယ်စီပင်တရားရဲ့ကော်မတီကတတိပေးချပါတယ်။စစ်ကောင်စီတင်ပေးဆိုသူအမျိုးသမီးတစ်ယောက်ကိုတပ်ဖြတ်မှုနဲ့ဆွဆွဲဖမ်းဆီးခံထားရတဲ့ဘူကလေးကလူငယ်လေးယောက်ကိုဖျက်ပုံခရိုင်တရားရုံးကတေးတံအမိန့်ချလိုက်ပါရယ်စစ်ကောင်စီထုတ်ကုန်တွေဖြစ်တဲ့မြန်မာပြည်ရာပါဝင်အရက်မျိုးစုံနဲ့အောင်ပါလေချီကိုအယောက်ကြီးချက်အတွင်းမှာအတင်းအကျပ်ဖိအားပေးရောင်းခိုင်းနေပါရယ်တည်င်းပေးဖို့ချက်ချင်းမှာတော့ကရီနီပြည်နယ်ခြေရဆုံးရှုံးသွားတဲ့တပ်စခန်းတွေကိုပြန်လည်ရယူဖို့အတွက်စစ်ကောင်စီတပ်ကအရင်ကချက်ပို့ပြီးပြင်းပြင်းထန်ထန်ထူးဆစ်ဆစ်တိုက်ခိုက်မှုတွေကိုလှုံ့ဆော်နေတယ်လို့ကရီနီအမျိုးသားများကောက်ွယ်ရဲ့ချက်KNDF ကပြောဆိုလိုက်တဲ့ဆိုတဲ့တည်င်းပေးဖို့ချက်ကိုကြားကြရမှာပါအခုတော့တည်င်းတွေကိုကျမနဲ့အကျိုးကိုဆိုပေးရတင်ဆက်သွားမှာပါရှင်စစ်ကောင်စီတီမောကနေတက်လာတဲ့စစ်သားတွေဟာကတားမြောက်ဘက်မှာရှိတဲ့တုတ်ကြီးကျေးရွာကိုမီးရှို့ပြီးအရက်သား9ယောက်ထက်မနည်းကိုအစုလိုက်ပြုတ်လိုက်တက်သွားတယ်လို့ဒေသခံတွေကပြောပါတယ်စကိုင်းတိုင်းကတားမြို့မြောက်ဘက်9မိုင်ခန့်အကွာမှာရှိတဲ့တုတ်ကြီးရွာနဲ့ရင်းနီရွာတွေထဲကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ဝင်ရောက်လာပြီးမီးရှို့ကအရက်သား9ယောက်ကိုတက်ဖြတ်သွားတယ်လို့ဆိုပါတယ်စက်တင်ဘာလ18ရက်နေ့မနေ့9:50မိနစ်ခန့်မှာဗမာမြို့ကိုစံတက်လာတဲ့စစ်ကောက်စီရဲ့ရိတ်ခတ်တင်တင်မော6စီးကိုဒေသခံကာကွယ်ရေးတပ်တွေနဲ့KIA ပူပေါင်းတက်တို့ရဲ့တိုက်ခိုက်တာကိုခံရပြီးနောက်စစ်သားတွေကကဲမော်တက်လာကတုတ်ကြီးရွာနဲ့ရင်းနီရွာတို့ကိုမီးရှို့ဖျက်ဆီးခဲ့တာလို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ရဲ့မီးရှို့မှုကြောင့်ရင်းနီဖုံကြီးကျောင်းနဲ့အိမ်လုံး30ခန့်မီးလောင်ခဲ့ပြီးမီးလောင်တဲ့အိမ်တစ်လုံးထဲကနေအလောင်းနှလုံးတွေ့ရှိခဲ့တယ်လို့အဆက်အသွယ်မရဘဲပျောက်ဆုံးနေသူတွေလည်းရှိတယ်လို့ရင်းနီရွာသားတယောက်ကဆိုပါတယ်တုတ်ကြီးရင်းနီဝဲကြီးစတဲ့ရွာတွေဟာရော်ရီမြေနောက်ဘက်ကဲမှာတဆက်တည်းရှိတဲ့ရွာတွေဖြစ်ပြီးကတားမြို့မြောက်ဘက်9မိုင်ခန့်အကွာမှာတည်ရှိပါတယ်။အမျိုးသားညညွတ်ရေးအစိုးရ NUG ကတော့9ရောက်ထက်ပိုပြီးအသက်ခံရတာကိုအစုလိုက်ပြုံလိုက်တပ်ဖြတ်မှုအဖြစ်အဓိပ္ပာယ်ဖွင့်ဆိုထားပြီးစစ်ရာဇဝဲမှုမြောက်တဲ့လောက်ရလို့ပြောဆိုထားပါတယ်။ဘင်းမြို့ပေါ်ကစီပင်ဈေးတွေမှာအခြေခံစားတောက်ကုန်တွေနဲ့အသားငါးတွေကိုတတ်မှတ်ဈေးအတန်ရောင်းချဖို့နဲ့ဈေးတင်ရောင်းချကြတွေမလုပ်ဖို့မြို့နယ်စီပင်တရားရဲ့ကော်မတီကတတိပေးချတယ်လို့ဈေးရောင်းချနေသူတွေကပြောပါတယ်။စက်တင်ဘာလပထမပတ်နောက်ပိုင်းကစတင်ပြီးဈေးတွေအားလုံးမှာဖင်နိုင်းပိုစတာတွေကိုလိုက်လံချိတ်ဆွဲချခဲ့တဲ့အပြင်အကြာငါရောင်းချနေသူတွေလည်းဈေးပူမရောင်းဖို့တားမြစ်ခဲ့တယ်လို့ဈေးသည်တွေကဆိုပါတယ်။ဝိတမလောဘကြားတွေကိုစက်မှတ်အရေးယူမယ်လို့စစ်ကောင်စီဥက္ကဋ္ဌပူချုံမူကြီးမြောင်းလိုင်းကဩဂုတ်လ25ရက်နေ့ကနေပြည်တော်မှာကျင်းပပြုလုပ်ခဲ့တဲ့စစ်ပေါ်ရဲ့ကော်မတီအစည်းအဝေးမှာပြောကြားခဲ့ပြီးတဲ့နောက်အခုလိုတတိပယ်လှုပ်ဆောင်လာတာဖြစ်တယ်လို့ပြောပါတယ်။မြန်မာနိုင်ငံစီကုံတေနဲ့စီလုံငန်းရှင်များအတင်းဥက္ကဋ္ဌအပါအဝင်လုံငန်းရှင်တချို့ကိုပြည်ထောင်စုကုံစည်နှုံတည်ငင်ရဲ့ကော်မတီကခေါ်ယူစစ်ဆေးခဲ့တယ်လို့တည်င်းထွက်ပေါ်လာပြီးတဲ့နောက်အခြေခံစားတောက်ကုန်တွေဖြစ်တဲ့စောင်းစေတပိတ်တောက်ကို9500ကျပ်အမေသားတပိတ်တာကို15000ကျပ်နဲ့ဝက်သားတပိတ်တာကို14000ကျပ်နှုန်းနဲ့မဖြစ်မနေရောင်းချကြဖို့စီပင်တရရဲ့အဖွဲ့ကတတ်မှတ်ခဲ့တယ်လို့တီရီစီရမြူတစ်စီချင်းမှာဝက်သားရောင်းချနေသူတွေကဆိုပါတယ်။အတတ်လက်စင်လေလံတင်တာဈေးကြီးမြင့်မှုနဲ့မွေးမြူရဲ့အစာဈေးနှုန်းကြီးမြင့်မှုတွေကြောင့်လည်းအစာဈေးတွေဈေးကြီးနေရတာဖြစ်ပြီးအခုလိုအတင်းအကျပ်ဈေးနှုန်းတတ်မှတ်ရောင်းချခိုင်းနေတာဟာလက်လီရောင်းသူတွေနဲ့ဝေယူစားတောက်သူတွေကိုတမင်ရန်တိုက်ပေးနေတဲ့သဘောဖြစ်နေတယ်လို့တန်ခါရောက်ချနေသူတွေကပြောပါတယ်။မြို့နယ်စီပင်တရရဲ့အဖွဲ့ကစမချားရဲဈေးတွေအတန်းရောက်ချပေးနိုင်ဖို့အတွက်မွေးမြူရဲ့အစာဈေးနှုန်းကိုအကျင့်အသင့်ရရှိနိုင်အောင်စီစဉ်ပေးဖို့နဲ့လေလံတင်တာဈေးတွေကိုချော့ချပေးဖို့လိုအပ်တယ်လို့အကြံအာရောက်ချနေသူတွေကဆိုပါတယ်။
စစ်ကောင်စီတရင်ပေးဆိုသူအမျိုးသမီးတယောက်ကိုတပ်ဖြတ်မှုနဲ့ဆွဆွဖန်စီခံထားရတဲ့ဘိုကလေးကလူငယ်၄ယောက်ကိုဖျားပုံခိုင်တရားရုံးကတည်တဲ့အမိချမှတ်လိုက်တယ်လို့တရားရုံးနဲ့နှိဆက်သူတွေကပြောပါတယ်။ AOD တိုင်းဘိုကလေးမျိုးအမတ်၆ရက်ကွယ်မှာရှိတဲ့စစ်ကောင်စီတရင်ပေးလို့နာမည်ကြီးနေတဲ့မတ်သူစာကြီးခေါ်မတ်သူစာကိုပြီးခဲ့တဲ့2022ခုနှစ်ဧပြီလ14ရက်နေ့ကတနက်နဲ့ပြစ်ကက်ခံရပြီးတည်ဆုံခဲ့ပါတယ်။မတ်သူစာကြီးတနက်နဲ့ပြစ်ကက်ခံရပြီးနောက်စစ်ကောင်စီလက်အောက်ခံစစ်သားနဲ့ရဲတွေကဘုတ်ကလေးမြို့မှာရှိတဲ့ကိုပြည့်စုံဖြိုးကိုဇော်ဝင်းထွန်းကိုမင်းသူအောင်နဲ့ကိုနိုင်ဝေလင်းတို့ကိုဆွဆွဲဖမ်းဆီးခဲ့တာဖြစ်ပါတယ်ဖမ်းဆီးခံရတဲ့လူငယ်၄ယောက်ကိုဖျားပုံခိုင်တရားသူကြီးဒေါ်သူစာအေးကတနေ့ကြော်ကြာဆစ်ဆဲပြီးနောက်စက်တင်ဘာလ12ရက်နေ့မှာပုံမှန်300နဲ့ပုံမှန်100ကိုလို့နဲ့တည်တံချမှတ်ခဲ့တာဖြစ်တယ်လို့တရားရုံးနဲ့နှိဆက်သူတယောက်ကပြောပါတယ်တည်တံချမှတ်ခံထားတဲ့ကိုပြည့်စုံဖြိုးကိုဇော်ဝင်းထွန်းကိုမင်းသူအောင်နဲ့ကိုနိုင်ဝင်းလင်းတို့ကိုဖျားပုံချင်းတော်ကနေပတိအချင်းတော်ကိုပို့ဆောင်သွားမှာဖြစ်တယ်လို့အချင်းတော်ဝန်ထမ်းတယောက်ကပြောပါတယ်စစ်ကောင်စီကလူငယ်၄ယောက်ကိုပြည်သူ့ကာကွယ်ရေးတပ် PDF တွေလို့ဆွတ်ဆွဲကဖမ်းဆီးအရေးယူတည်တဲ့ချမှတ်လိုက်ပေမဲ့ဒေသခံတွေကတော့ဒီလူငယ်၄ယောက်ဟာ PDF တွေမဟုတ်ပဲဘိုကလေးမျိုးကဒေသခံအရက်သားတွေဖြစ်တယ်လို့ဆိုပါတယ်မတ်သူစာကြီးကမတ်သူစာကိုတနက်နေ့ပြစ်ခတ်မှုကိုဘိုကလေးမျိုးနဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ကလှုပ်ဆောင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်စစ်ကောင်စီတို့မြန်မာပြည်ရာအပါအဝင်အရက်မျိုးစုံကိုဟိုတယ်ကေတဝီစားတောက်ဆိုင်နဲ့စတိုးဆိုင်တွေမှာဖိအားပေးပြီးချင်းချောက်ကရောင်းချခိုင်းနေတယ်လို့စစ်ကောင်စီရဲ့အောင်ပါလီချီဦးရောစစ်ကောင်စီရဲ့ဌာနဆိုင်ရာဝန်ထမ်းတွေရဲ့လဆာရဲ့တစီရခိုင်နှုံးနဲ့မဖြစ်မနေဝေခိုင်းထုခိုင်းနေတယ်လို့ဆိုပါတယ်ပြီးခဲ့တဲ့စက်တင်ဘာလပထမပတ်ချင်းမှာပတိန်ညောင်သုံးနဲ့မြောင်မြမြို့အပါအဝင်တချို့မြို့တွေကစားတောက်ဆိုင်တွေမှာလည်းမြန်မာပြည်ရာရောင်းချတာမရှိတဲ့အတွက်စီပင်တရားရဲ့အဖက်ကတန်ငွေစေတင်းကျက်စီတန်ရိုက်တာကိုခံရတယ်လို့စားတောက်ဆိုင်တချို့ကနေကြည်ရပါတယ်။ဌာနဆိုင်ရာဝန်ထမ်းရဲ့လဆာစီရခိုင်နှုံးကိုမိုက်ချေပင်းနဲ့တယောက်ကိုအောင်ပါလိထစ်အုံုံနဲ့လဆာထုတ်တဲ့ရက်မှာတခါတည်းထူခိုင်းပြီးစကရင်ရှော့ရိုက်ကဌာနအကြီးအကဲစီကိုဗိုင်ဗာနဲ့လူဝက်ပူခိုင်းထားတယ်လို့တိုင်းစစ်ကောင်စီအထွေထွေအုပ်ချုပ်ရေးရုံးဝန်ထမ်းတွေကဆိုပါတယ်။စစ်ကောင်စီထုတ်မြန်မာပြည်ရနဲ့အရက်မျိုးစုံကိုစစ်ကောင်စီကဖိအားပေးရောင်းချခိုင်းတာနဲ့ပတ်သက်ပြီးတော်လိုင်းရဲ့အဆူတွေကအေးအေးယူတိုက်ခိုက်မှာကိုစိုးရင်နေရတယ်လို့မယောင်းရင်လေစစ်ကောင်စီကဖမ်းဆီးတန်တတာနဲ့အကြမ်းဖက်ဖြစ်ဆွဲပြီးထောင်ချမှာကိုလေစိုးရင်ကြောက်လန့်နေရတယ်လို့ပတိန်မြို့ခံစားတောက်ဆိုင်ပိုင်ရှင်တချို့ကပြောပါရယ်အခုတော့တည်တင်းပေးဖို့ချက်ကိုကြားကြရမှာပါကရီနီပင်းနဲ့ချေအဆုံဆုံးကြွားတဲ့တပ်စခန်းတွေကိုပြန်လည်ရယူဖို့အတွက်စစ်ကောင်စီတပ်ကကရီနီပင်းနယ်ကိုအရင်ကချက်ပိုပြီးပြင်းပြင်းထန်ထန်ထိုးစစ်ဆင်တိုက်ခိုက်မှုတွေကိုလှုံ့ဆော်နေတယ်လို့ကရီနီမျိုးသားများကကွယ်ရေးချက် KNDF ကပြောပါရယ်တည်င်းအပြည့်စုံကိုတော့ကိုစိုးဘေးကတင်ဆက်ထားပါရရှင်တပ်စခန်းတွေကိုပြန်လည်ရယူဖို့အတွက်စစ်ကောင်စီတပ်ကကရီနီပင်းနယ်ကိုလေကြောင်းတိုက်ခိုက်မှုတွေလက်နက်ကြီးပစ်ခတ်မှုတွေအပြင်အင်အားအလုံးအင်းနဲ့ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ KNDF ဒုစစ်ဦးစီးချုပ်မာဝီကပြောပါရယ်ခုဒီမျိုးတင်းရတင်းကိစ္စတွေလည်းစဖြစ်လာတဲ့ဟာတွေရှိနေပြီပေါ့လေနော်အဲ့ဒီအတွက်ကြောင့်မလို့ဒါသူတို့ဆုံရှုံသွားတဲ့မြေတွေသူတို့ဆုံရှုံသွားတဲ့စခန်းတွေမြို့တွေရွာတွေအတွက်ကိုဟိုပြန်လည်ရယူဖို့ရအတွက်ဒါစီမံချက်ချပြီးတော့မှပြင်းထန်နဲ့ပြန်ပြီးတော့မှလုပ်နေတယ်လို့တော့ကျွန်တော်တို့ဒါတည်ထားတယ်ကျွန်တော်တို့ဘက်ကလည်းတုံ့တက်ချက်တွေလည်းအဲ့လိုပဲဖြစ်တယ်ပေါ့လေနော်ဒီချက်တွေကြောင့်မလို့ဒါလည်းသူဘက်ကထိုးတဲ့ဟာကဟိုပြင်းထန်တယ်ပေါ့လေစစ်ကောင်စီတပ်ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေဟာ2023ခုနှစ်မှာပိုပြီးပြင်းထန်လာခဲ့တယ်လို့ဆိုပါတယ်။လက်ရှိတိုက်ပွဲဖြစ်ပွားနေတဲ့အခြေအနေနဲ့ပတ်သက်ပြီး KNDF ဒုစစ်ဦးစီးချုပ်မာဝီကအခုလိုဆက်ပြောပါတယ်။ဒီဒလတွေမှာကတော့ဒါဒီမော့ဆိုဖူဆိုကာလမာကြီးတခြားမှာဖြစ်နေတဲ့တိုက်ပွဲတွေရှိတယ်။ပြီးတော့မက်ဆက်ဘက်မှာဖြစ်နေတဲ့ဟာတွေရှိတယ်။မက်ဆက်မှာဒီတိုင်းမြန်မာနယ်စပ်တချို့မှာရှိတယ်ဆိုတော့ဒီနေရာတွေကတော့ပြင်းထန်ဆုံးဖြစ်ပြီးတော့မှလေကြောင်းတိုက်ခိုက်တဲ့မှုတွေရောဒါလက်နက်ကြီး strike ဒီ motor strike တွေရောလုပ်နေတဲ့အခြေအနေရှိတာပေါ့လေနော်ဆိုတော့ဘယ်နေရာကပြင်းထန်ဆုံးလဲပြောဖို့တော့ခက်ပါတယ်ဘာဖြစ်လို့လဲဆိုတော့နေရာတိုင်းပြင်းထန်နေတဲ့အတွက်ကြောင့်မလို့ပဲပေါ့လေနော်ဆိုတော့စစ်ကောင်စီဘက်ကတော့လုံရင်နဲ့ထိုးတယ်သူမနိုင်ဘူးဆိုရင်ဒါမှမဟုတ်သူရှေ့ဆက်ဖို့ခက်ခဲနေတယ်ဆိုရင်သူလေကြောင်းတွေအများကြီးတုံးပြီးတော့တိုက်ခိုက်တယ်ခရနီပြည်နယ်ကိုစစ်ကောင်စီတပ်ကတပ်မ66တပ်မ99စကခနဲ့
စကခ78စကခ74စတဲ့ထုံနှုတ်အင်အားတွေနဲ့အပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ပြောပါရယ်စစ်ကောင်စီတပ်ကနေဘက်မှာတိုက်ပွဲတွေဖော်ဆောင်လေးရှိပြီးညဘက်မှာတော့လေကြောင်းတိုက်ခိုက်မှုတွေကိုလှုပ်ဆောင်လေးရှိတယ်လို့ KNDF ကပြောပါရယ်စစ်အာဏာသိမ်းပြီးနောက်ကရနီပြည်နယ်မှာစစ်တပ်နဲ့ကရနီလက်နက်ကင်တော်လှန်ရေးအင်အားစုတွေကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားလာခဲ့ပြီးတော်လှန်ရေးအင်အားစုတွေကစစ်ကောင်စီတပ်ရဲ့တက်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်လာနိုင်ခဲ့ပါတယ်ဒီနေ့တင်းစစ်စင်ကိုဒီမှာပြန်နားမှာဖြစ်ပါရရှင်တိုင်းဒေသတွေရီထဲကဖြစ်ပျက်တွင်တဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနဲ့မီဒီယာကွင်ရဲ့ဝင်းတော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနဲ့မီဒီယာကွင်ရဲ့တည်င်းဌာနရဲ့ပေါ့ကတ်ဆွလင့်ချက်တူနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။